လို family christmas တွေပြန်လို့ခြံလိုက်ရနော်အစီအစဉ်တွေလည်းရမ်းလိုက်ရဲဒီကန်ဆယ်မဲ့ဖောက်တာတွေလက်ဆောင်တွေရမ်းကောင်းနေပြီးတော့ဒီနိုင်ငံတကာဝတ်စုံတွေလေမမေ့သေးတယ်မလားပြီးတော့အသင်းတော်မိသားစုတွေအစားအသောက်တွေမျိုးစုံလှုပ်ရှားကြရနော်အရန်ကောင်းနေပြီးတော့အသင်းတော်မိသားစုတွေစုံပြီးတော့လေငါတို့ပျော်ရှင်စွာနဲ့ဖြတ်တန်းရတဲ့အချိန်တွေပေါ့နော်အရန်တည်ရသေးတယ်ဒီနှစ်မှာရောဘာတွေလုပ်ဖို့ရှိမလဲနော်အခုက covid 19ကာလဆိုတော့လေနှစ်တိုင်းနှစ်တိုင်းလုပ်နေကြဖြစ်တဲ့အတိုင်း family christmas ကိုလာမယ့်25ရက်နေ့ကျရင်မလေးရှားဆန်တော်ချိန်ည7နာရီခွဲကြရင်လေအဲ့ဒါပျော်ရွှင်စရာကောင်းတဲ့အစီအစဉ်လေးရှိမယ်ပြီးတော့ Christmas တချင်းလေးလည်းအတူချင်းမွန်းကြမယ်ပြီးတော့နှုတ်ကပတ်တော်လည်းဇာဇုံလင်းအောင်ထန်းကနေကြားရမယ်တဲ့ဝါးရမ်းမိုက်တယ်နော်နှစ်တိုင်းမှာလည်းအရင်ကောင်းတဲ့အစီအစဉ်တွေရှိတယ်ဆိုတော့လေဒီနှစ်မှာလည်းအရင်ကောင်းတဲ့အစီအစဉ်တွေရှိတယ်လို့ထင်တယ်ဒါဆိုဒီနှစ်နှစ်တကူအစီအစဉ်ညမှာရောဘာတွေလုပ်ဖို့ရှိမလဲနော်လာမယ့်ဒီဇင်ဘာ31ရက်နေ့ညမှာတော့နှစ်တစ်ကိုနှုတ်ကပတ်တော်နဲ့အစာပြုပွဲရမယ်ဖြစ်သွားမယ်ပြီးတော့မလေးရှားစံတော်ချိန်ကတော့ည7နာရီဖြစ်မယ်မြန်မာစံတော်ချိန်ကတော့ည9နာရီဖြစ်မှာပေါ့နော်အဲ့တော့ကျွန်တော်တို့နှစ်တစ်ကိုကြိုချင်းအစီအစဉ်ရှိတော့မှာဖြစ်တယ်နှစ်တစ်အတွက် Prophet Future မြန်မာနဲ့အတူနှုတ်ကပတ်တော်ကိုဆရာဇော်လင်းအောင်ဆမရင်းနူဆမဆာရာအေးဆရာဂျိုရှုအာအေးတို့ထမကြားရမယ်ဒါကြောင့် DMC မိသားစုရဲ့25ဒီဇင်ဘာညနဲ့ New Year အကြိုညကြရင်အထူးစီစဉ်ရှိရစွာမမေ့ကြနဲ့နော်အားလုံးပဲပြန်တွေ့ကြမယ်နော်